အားလုံးပဲမင်္ဂလာပါဒါကတော့ SRT အမျိုးအစား Super Red Dragon ဖြစ်ပါတယ်ဒါကတော့ GTK Camelot လေးပေါ့နော်လေးတန်းဆွဲလာလို့အောင်သွားလို့ရတဲ့ငါးလေးပါကဲနောက်ထပ်တစ်ကောင်ကတော့မန္တလေးကလာတဲ့ကောင်လေးပါဒီကောင်ကတော့ပလဲကနုတ်ကွက်ပြေးနေပေါ့နော်ဟုတ်ကဲ့ဒါလေးကလည်း local SRT လေးပဲ Super Red Dragon လေးပါစကားမဆက် Noble Aquarium စနေအားလုံးကြိုးဆိုပါတယ် Flower Home ဝါသနာရှင်များခင်ဗျာလိုပူလိုင်းလေးနဲ့ငါးလေးကြိုက်တယ်ဆိုရင်ဆက်သွယ်မှယူနိုင်ပါတယ်ဒါလေးကလည်းတူတုံးလေးပေါ့နော်ဒါလေးကတော့တူတုံးလို့ခေါ်ကြပါတယ်အခုမြင်တွေ့နေရတာ Camelot အကြီးတွေတို့ SRT ငမားနဲ့ဒါဥကြတော့ကရိုက်ထားတဲ့ဗီဒီယိုပေါ့နော်အထီးကမှ spam ပြန်နေဘယ်လိုပြီးအောက်ဆီဂျင်ပေးပြီးတော့ကျွန်တော်တို့တာဖောက်တာပေါ့နော်ဒါလေးက Canfa F3 ဘေးက SRT လေးပါ import ငါလေးပေါ့နော်ဒီကောင်လေးကလည်း Canfa လေးပဲဘေးကကောင်ကတော့ Camelot ပူလိုင်းပေါ့နော် KML ပူလိုင်းပေါ့SRT ပါဒါကြီးအာမီပြတ်သွားပြီဗျာဒါလေးကလည်း local SRT လေးပါခေါင်းလေးက wide လေးပေါ့ရှားဝိုင်းဒါလေးတွေကလည်း Camelot လေးပေါ့နော်ကျွန်တော်ပူတင်လာတာပေါ့ဒီကောင်လေးတွေကိုဒါလေးကလည်း GB ခုနကောင်လေးတွေဆိုရင်ဟလာဟို GTK Camelot အမပေးရ GB အသေးလေးပေါ့ local လေးဒီကောင်လေးဆိုလည်းပူတက်လာပြီပေါ့နော်ကံမြင့်မှာသူတို့ကြောင်းလာတော့တော်တော်များများအမျိုးအစားအစုံရှိပါတယ်ဝါသနာရှင်တွေကြိုက်တယ်နှစ်သက်တယ်ဆိုရင်မာယူဆက်သွင်းနိုင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ